ဝိညာဉ်ကိုအတ္တကောင်းလို့ဆွဲပြီးတော့ဒီအတ္တလေးကအတိဘဝကနေဒီဘဝဒီဘဝကနေအနာဂဘဝဒီဒီလိုပဲတောက်ဆောက်သွားနေတယ်မပြတ်မစဲဘူးလို့သူတို့ကဒီလိုသွားမြင်တတ်တယ်သွားဆွဲယူတတ်တယ်သို့တော့အဲ့တဏ္ဍာအစဉ်ကိုတခုနည်းတော့မြင်ရမှာမှန်တယ်အဲ့တဏ္ဍာအစဉ်ဒီဘယ်လိုတဏ္ဍာအစဉ်မျိုးလို့မြင်ရမလဲအနိစ္စတဏ္ဍာအစဉ်ဒုက္ခတဏ္ဍာအစဉ်အနတ္တတဏ္ဍာအစဉ်နဲ့မြ
လောကမှာအဲ့ဒါအရေးမကြီးဘူးလားတခါကြီးဟင်အရေးတော်တော်ကြီးတယ်အရေးတော်တော်ကြီးတယ်ဆိုတော့ကခုနကပြောသလိုပေါ့လေနော်ဒီကမိုင်းတယောက်ကမင်းကပဲရှောက်ပါလေဒေါသဖြစ်တဲ့အခါဒီလူနဲ့နောက်ဘယ်တော့မှမတွေ့ပြစေနဲ့ဆိုတော့ရင်တပြိတော့မှအကုသိုလ်များဖြစ်နေမလားတို့ကဒီလူနဲ့ဘယ်တော့မှမတွေ့ကြဘူးတို့ကဒေါသဖြစ်နေတာပေါ့မတွေ့ကြဘူးဆိုလို့ရှိရင်အပြင်းပြင်းဖြစ်မလားလို့သူပြောတဲ့အထင်ဖက်ကနောက်ဘဝကြာရင်ဒီလူနဲ့မတွေ့ပြစေနဲ့လို့ပြောတော့နောက်ဘဝကိုလှမ်းတွဲတာတဲ့သဘောလေးတစ်ခုအစွန်းရောက်ပြီးခဲ့တယ်အဲ့ဒါများအပြင်းပြင်းဖြစ်မလားမဖြစ်ပါဘူးလို့ဟုတ်တယ်မလားမဖြစ်ပါဘူးလို့ပဲဒီလူပြောရတဲ့အကြောင်းကအဲ့လိုနောက်ဘဝမလိုချင်ဘူးဆိုလို့ရှိရင်နိဗ္ဗာန်သာဆုတောင်းတော့နိဗ္ဗာန်ဆုတောင်းလို့ရှိရင်ဒီကံတွေကလည်းအာမေထောက်ပံ့လိုက်လို့မိမိကလည်းသမထဝိပဿနာဘာဝနာတွေကိုတကယ်လက်တွေ့ကျင့်လိုက်လို့အောင်မြင်မှုရရှိခဲ့မယ်ဆိုရင်တော့သန္တရာကြီးဆုံးသွားမှာဆုံးသွားရင်တော့အကုန်လုံးလွတ်သွားမှာပဲဒီဒုက္ခတွေအကုန်လုံးလွတ်သွားမှာပဲနော်ဒါပေမဲ့လို့ဒကာကြီးတွေဒီမကြီးတွေအနေနဲ့ကြတော့နည်းနည်းခက်တယ်နည်းနည်းခက်တာလားများများခက်တာများများခက်တယ်နော်ကဲကဲကဲကောင်းပြီဘာတွေခက်တယ်ဆိုတာတော့သိကြမှာပါနော်သူကမခွဲနိုင်ကြတာတော်တော်လေးခက်တယ်ဒါအောင်ပြောချင်တာနော်မခွဲနိုင်ဘူးဆိုတော့ဒီဘဝတွေမခွဲနိုင်သလားဆိုတော့မဟုတ်သေးဘူးဘာလဲစလိုက်ဥပုံညာကသူရဲ့မိဒ္ဒဇာတပုတ်မှာစာလေးတစ်ခုရေးထားတယ်ပါလဲဖန်မြူတာမြင့်နှင်းရင်ပြီကိုမဤကိုရင်ရွှေလက်ကန်း၍အပြိုင်နှစ်ပါးချစ်စုလျာတို့သေပွားဖွင့်ဆက်တန်တာဆက်၌ငှက်ပင်ဖြီလေးတရကိုင်းဒုံတိုင်နှံလုံ၍ကြုံလိုသည့်စိတ်ကျိန်နမဲ့ဖြင့်မိသိအောင်မှချွေလျက်ပါဟောမိသိအောင်မှနေချွေနေတဲ့နေ့စဉ်ဘုရားတော်တော်ရင်ကစီမိကဟုတ်တယ်မလားအဲ့မိသိအောင်မှနေချွေလိုက်တဲ့အပိုင်းမှာဘာတွေလုပ်တယ်လို့မေးတော့ဖန်မြူတာလို့ခေါ်ဆိုအပ်တဲ့ရေကောင်းတဲ့ကိုနှင်းရည်အပြစ်ထဲတယ်ရည်ရိုးရိုးတော့မထဲဘူးနှင်းရည်အပြစ်ထဲတယ်ဘာဖြစ်လို့လဲမသိကြမှာဆိုလို့မသိကြမှာဆိုသူအခက်ပုံကတဝက်လောက်ထိုင်ရင်တော်ယူပေါ့မဟုတ်သေးဘူးမကြည့်နဲ့ဘူးမပြည့်လို့ရှိရင်မသိကြမှာဆိုလို့သူကအပြည့်ကိုထည့်တယ်အဲ့ဒီနှင်းကြီးကိုဒီနိုင်ငံမှာတော့ရှာရင်လွယ်မယ်ထင်တယ်ဘုန်းကြီးတို့ဗမာပြည်တော့တော်တော်ခက်လိမ့်မယ်ထင်တယ်နော်အဲ့တော့နှင်းကြီးတွေအပြည့်ထည့်ပြီးမှသူဆူတောင်းတာသူကဘာလဲငှက်ဖြစ်တော်မှာတကိုင်းနဲ့နားပြစီဆိုပြီးဒီလောက်အထိသူကသွားဆူတောင်းတယ်စွန်တုတ်တော့မှာတော့သူထည့်မစင်စားဘူးနော်ခက်ပုံကခက်ပုံကနော်စိတ်ဓာတ်ကအဲ့လိုမခွဲနိုင်တဲ့စိတ်ဓာတ်တင်ကိုကံတွေကထူထောင်နေကြတာအဲ့ထူထောင်ထားတဲ့ကံတွေရဲ့အစဉ်အဝါကမကုန်တဲ့အခါကျတော့ဘာဖြစ်လဲမခွဲနိုင်ဘူးအဲ့ဒါခက်တယ်လို့ဘုန်းကြီးပြောတာနော်မခွဲနိုင်တဲ့ကံတွေကိုထူထောင်ထားလို့မခွဲနိုင်ဘူးဆိုလို့ရှိရင်တော့သန္တရာခီဆုံးတဲ့နေရာရောက်ပါမလားမရောက်နိုင်ဘူးနော်ဒါကြောင့်ကံတွေကိုဘုန်းကြီးကတော့ရမ်းပြီးတော့မထူထောင်စေချင်ဘူးဒီဥစ္စေတ္တဒိဋ္ဌိသတ္တရဒိဋ္ဌိဆိုတဲ့အစွန်းတွေကလွတ်စေခြင်းလေ။ဘာဖြစ်လို့ဒီကံဒီကခုလိုထူထောင်တဲ့လို့မေးတော့ဒါသတ္တရဒိဋ္ဌိကိုအခြေခံနေတယ်ဒါကိုပြောခြင်းတယ်နော်။ဒီဘဝမှာလည်းငါပဲသူပဲနောက်ဘဝကျတော့လည်းငါပဲသူပဲတို့ရင်နောက်ဘဝကျလည်းတွေ့ကြမယ်ဆိုတော့ဒါသတ္တရဒိဋ္ဌိကိုအခြေခံနေတယ်။ဒီသတ္တရဒိဋ္ဌိကိုလက်ကင်ထုတ်ထားတဲ့အတွက်ကြောင့်ကံဒီကိုထပ်ထူထောင်လိုက်တော့သတ္တရဒိဋ္ဌိကိုအခြေခံပြီးအဝိဇ္ဇာအတိမှားမှုတွေပေါ်လာတဲ့ဆွလန်းမှုတွတ်တမ်းမှုတဏှာတွေပေါ်လာတဲ့ဆွလန်းမှုဥပါဒဏ်တွေပေါ်လာတဲ့ဒီအဝိဇ္ဇတနာဥပါဒဏ်တွေကိုအခြေခံပြီးတော့မိမိကကုသိုလ်သင်္ခါရသို့မဟုတ်အကုသိုလ်သင်္ခါရတွေကိုပြန်ပြီးထူထောင်တယ်။ဒီထူထောင်လိုက်တဲ့အတွက်ကြောင့်ဒီကံတွေကဇက်တိုက်အကျိုးပေးနေပြီဆိုလို့ချင်းဒီယုံနာတန်တအစဉ်ကပြည့်စဲပါဦးမလား။မပြည့်စဲတော့ဘူးနော်။ဒါကြောင့်ဘုရားရှင်ကယုံနာတန်တအစဉ်ပြည့်စဲခြင်းနဲ့ဆိုရင်သို့မဟုတ်နိဗ္ဗာန်ကိုတနည်းပြောရင်အလိုရှိတယ်ဆိုရင်သန္တရာဝုဒ္ဓကမိဘုံကြီးငြိမ့်အေးတဲ့နိဗ္ဗာန်ကိုအလိုရှိတယ်ဆိုရင်မဂ္ဂင်ရှင်ပါကျင့်စဉ်တရားကျင့်ပါဆိုပြီးဒီလမ်းစဉ်ကိုချပြတော့အဲ့ဒီလမ်းစဉ်ထဲမှာဒီသတ္တရဒိဋ္ဌိဥစ္စေတ္တဒိဋ္ဌိအစွန်းနှစ်ဖက်ကိုမရောက်အောင်သမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မော့ထွန်းဖောက်သိမြင်ရမယ်ပဋိစ္စသမုပ္ပါကြောင့်ကျိုးဆက်နှမှုသဘောဆိုတာတခုဘာဝင်နေပါလဲဒါကပြည့်စရာပရိက္ခဉာဏ်လို့လဲခေါ်တယ်သစ္စာဒေသနာရောနိယသမုဒိယသစ္စာကိုထိုးထွင်းသိခြင်းပဲဖြစ်ပါတယ်နော်ကဲနောက်တစ်ခုနိကဘာလဲနန္တတနိအဝိဇ္ဇာတိနံဘာနာယထာတကလက္ခဏဝဝဋ္ဌာနာအနန္တနိယောနာမအဝိဇ္ဇာမှာလည်းသူ့ရဲ့သဘာဝလက္ခဏာရှိတယ်
စာဒနလက္ခဏာတဲ့သစ္စာလေးရတဲ့မြတ်ကိုမသိအောင်ဖုံးလွှမ်းကာကွယ်တတ်တဲ့သဘာဝလက္ခဏာအဝိဇ္ဇာမှရှိတယ်နော်သင်္ခါရကြတော့အဘိသင်္ခရဏလက္ခဏာဘဝတည်းတစ်ခုကိုပြုတ်ပြင်ဖန်တီးပေးနိုင်တဲ့သဘာဝလက္ခဏာသူ့မှာရှိတယ်ဘဝတည်းတစ်ခုဖြစ်ပေါ်လာအောင်ပြုတ်ပြင်ဖန်တီးပေးမဲ့လက္ခဏာသူ့မှာရှိတယ်နော်ဝိညာဉ်ကတော့ဝိဇာဏနလက္ခဏာအာယုံကုန်ပမင်းချာချာလေးသိတတ်တဲ့သဘာဝလက္ခဏာသူ့မှာရှိတယ်စတဲ့ပြီဒီပြိစ္ဆာသမုပ္ပါအင်္ဂါယတ္တိမှာသူ့ကိုယ်ပိုင်သဘာဝလက္ခဏာအသိသိရှိတယ်ပြိစ္ဆာသမုပ္ပါအင်္ဂါယတ္တိသင်လာတော့မဟုတ်သေးပါဘူးနော်ဒီအဝိဇ္ဇာဏဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေနဲ့အတုရှင်တွဲဖြစ်ပေါ်သွားတဲ့စိတ်စိတ်တွေရှိတယ်ယုတ်တရားတွေလည်းရှိတယ်မိယာယုတ်တရားတွေနော်အလားတူပဲသူတို့ဒီအကြောင်းတရားတွေကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့အကျိုးလိုခေါ်ဆိုအပ်တဲ့ဝိညာဏယုတ်တရဏဖတ်ဝိရဏတဏဥပါဒဘောဆိုတဲ့ဝိညာဉ်ဉာဏ်ယုတ်တရဏဖတ်တာဝေဒနာလို့ခေါ်ဆိုအပ်တဲ့အကျိုးခန္ဓာတွေလည်းရှိတယ်။အဲ့ဒီအကြောင်းတရားအကျိုးတရားတွေမှလည်းကိုယ်ပိုင်သဘာဝလက္ခဏာဆိုတာအသေးသေးရှိပါတယ်။အဲ့ဒီသဘာဝလက္ခဏာတွေကိုဘာဖြစ်လဲ။ယထအဝိဇ္ဇာတိနာပဏ္ဏယထတက္ကလက္ခဏဝဝဋ္ဌာနာအဝိဇ္ဇာအစရှိသောတရားတို့ဤကိုယ်ပိုင်သဘာဝလက္ခဏာကိုဟုတ်တိုင်းမှန်စွာပိုင်းခြားမှတ်သားခြင်းသည်ခနန္ဒတနိယောနာမနန္ဒတနိမိဤအဝိဇ္ဇာရဲ့သဘာဝလက္ခဏာသင်္ခါရရဲ့သဘာဝလက္ခဏာအစသည်ဖြစ်နော်အဲဒီပရမတ္ထဒါသအစဉ်အတန်းတခုနဲ့လာနေတဲ့ပရမတ္ထဒါသအသိသိတို့ရဲ့သဘာဝလက္ခဏာကိုဟုတ်တိုင်းမှန်စွာပိုင်းခြားမှတ်သားပြီးသိတတ်တဲ့ဤကိုဘာဤခေါ်လဲနန္ဒတ္တဤပရမတ္ထဒါသတခုတခုရဲ့သဘာဝလက္ခဏာကိုဟုတ်တိုင်းမှန်စွာသိရင်တို့ရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘာဝဖြစ်ချင်းဖြစ်ချင်းဖြစ်အနိစ္စခံရတဲ့ဒုက္ခသဘာဝမပြည့်စည်ပဲအကျိတ်ခဲခိုင်မာနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အနတ္တသဘာဝတွေကိုလည်းဟိုတိုင်းမှဆိုသိနိုင်ပါတယ်နော်အဲ့ဒီအနိစ္စသဘာဝဒုက္ခသဘာဝအနတ္တသဘာဝတွေကိုဟိုတိုင်းမှဆိုသိဖို့ကလူရင်းဖြစ်နေတယ်အဲ့ဒီသိဖို့ဆိုတာကကိုယ်နဲ့ကိုယ်ပိုင်သဘာဝလက္ခဏာလေးတွေကိုစနစ်ထင်းကြသိမှကိုယ်ပိုင်သဘာဝလက္ခဏာလေးကိုသိသိနဲ့တပြိုင်တည်းထဲသူတို့ရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စသဘာဝဒုက္ခသဘာဝအနတ္တသဘာဝတွေလည်းသိမှဖြစ်တယ်နော်ဒါကြောင့်ယံတမပတ္တံတောနဝနဝနာဥပါဒါဒသနာတောတတရဒိဋ္ဌိပဇ္ဇဟတိယံယိနန္ဒတာဏီကိုတမကောမမှန်ကန်စွာပတ္တံတောဝိပဒနာညာဖြင့်ရှုမြင်ကတိရှိသောနဝနဝနာအတိအသိဖြစ်ကုန်သောပရမထထာတတို့၏ဥပါဒါဒသနာထောဖြစ်မှုကိုရှုမြင်ခြင်းကြောင့်တတရဒိဋ္ဌိတတရဒိဋ္ဌိကိုပဇ္ဇဟတိပဲဆွ၌၏ပရမထထာတတွေကြည့်လိုက်တော့အစဉ်တန်းတစ်ခုမှန်ပေမဲ့လို့အဲ့ဒီအစဉ်တန်းနေဟာသူ့သဘာဝလက္ခဏာနဲ့သူဖြစ်ပြီးပြည့်နေတဲ့တရားဒီပဲဆိုတာကိုသွားပြီးတော့မြင်တယ်။အဲ့ဒီလိုကောင်းမွန်မှန်ကန်စွာဖြစ်မှုကိုလှမ်းပြီးမြင်လိုက်တဲ့အချိန်ခါမှာမြဲပါတယ်လို့ဆွေးယူနေတဲ့သတ္တရဒိဋ္ဌိအယူဆကြီးကိုဒီအသိဉာဏ်ကပယ်ရှားပြစ်မှဖြစ်တယ်နော်။မိစ္ဆပတ္တံတော်ဧကတ္တန္တနာပဋိဒါသပိဏတန္တနာသေဝနာနတ္တကဏ္ဍတော်ဩစေတံဒိဋ္ဌိဥပတိယတိ။ကောင်းမွန်မှန်ကန်စွာမမြင်မဲ့မမအယွင်းယွင်းသွားပြီးတော့မြင်ခဲ့မယ်ဆိုလို့ရှိရင်မန္တန်တစ်ခုအတွင်မှာကြာရောက်နေတဲ့ဒီပရမတ္ထတန်တာတွေကပရမတ္ထတန်တာတွေကိုမန္တန်ကွဲပြားတဲ့ကဲ့သို့သွားပြီးတော့ယူဆလိုက်မယ်အဲဒီလိုတန်တန်ကွဲပြားတဲ့ကဲ့သို့သွားပြီးယူဆလိုက်ခဲ့လို့ရှိရင်ဩစေတဒိဋ္ဌိဥပတိယတိဩစေတဒိဋ္ဌိကိုသွားဆွဲယူမိရတာဖြစ်လိမ့်မယ်ဘယ်လိုဩစေတဒိဋ္ဌိကိုသွားပြီးဆွဲယူတယ်လို့မေးတော့တံဗန္တရဟိတတနာနတတကဟနတောတတ္တံတရောဥစ္စိဏောတတ္တံတရောဥပ္ပန္နောတိကနန္တောဥစ္စိတဒိဋ္ဌိမူပါတိယတိဆိုပြီးတော့မူလတိကကဖွင့်ထားတယ်။ဘာပြောချင်တာလဲလို့မေးတော့အကြောင်းနဲ့အကျိုးဆက်ဆက်လေးအထက်ထက်ဖြစ်နေပုံကိုသူကတံဗန္တတိညာမင်းညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိဘူး။အဲဒီဆက်ဆက်မှုကိုမမြင်တဲ့အတွက်ဘာဖြစ်လဲ။အကြောင်းတရားကြီးကတတ္တအကျိုးတရားကတတ္တအကြောင်းတရားကိုထူထောင်နေတဲ့ပုဂ္ဂိုလ်တ attva ကတတအကျိုးတရားတွေဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တ attva ကတတအကြောင်းတရားထူထောင်တဲ့ပုဂ္ဂိုလ်တ attva နဲ့အကျိုးတရားဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တ attva သည်တခြားစီတာဖြစ်တယ်။ဘာမှဆက်ဆက်မှုမရှိဘူး။ဟိုဘဝဟိုကိုယ်စံတဲ့ဒီဘဝအချင်းကိုခံလိုက်မယ်။ဒါတကုခေစကားနဲ့ပြောတော့နော်။ဒီနေ့မွေးတနေ့ဘာမှကြောက်မနေနဲ့။ဒီဘဝဒီကိုယ်စားဟိုဘဝဟိုကိုယ်ခံလိုက်မယ်ဘာမှစဉ်းစားမနေနဲ့အဲ့ဒါကဒီဒီအယူဆပဲနော်ဒီလိုအယူဆဝါဒတွေရှိနေတဲ့ပုံကိုတယောက်အဖို့သန္တာရှိမှလွတ်မြောက်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတဲ့ဒီအယူဆလေးတွေကိုဘုန်းကြီးတို့ဝိပဿနာဉာဏ်နဲ့ပယ်ရှားပြရမှာဖြစ်တယ်နော်အဲ့ဒါဒီလိုဝိပဿနာဉာဏ်နဲ့ပယ်ရှားတဲ့အပိုင်းလေးတွေမှာဘုန်းကြီးတို့
အကြောင်းနဲ့ရောအချင်းအချင်းချင်းဆက်ဆက်ပြီးဖြစ်နေပါလျက်နဲ့နော်ကံကိုထူထောင်နေတဲ့တတ္တဝါကတခြားကံကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားကိုခံစားနေတဲ့တတ္တဝါကတခြားဆိုပြီးတော့ဒီလိုမြင်တတ်တယ်နော်မြင်လိုက်တဲ့အခါကျတော့မဖြစ်လေယတ္ထနုရူပကရဏတောဖလဘုဒ္ဓအတ္တမနုပတ္တံတောနာနတန္တန်ဒီဝိယအတ္တံဗန္ဓနာနတ္တဒသနာတောဟေတုဘဝရဟိတဏနေပယောဇနာနာပုရိမုတ်ဘာနာနာဓမ္မနာနိရောဓိဟေတုနိယမဘာဝတောဧကံတေနဥပ္ပတိနာယုတ်တာတတ္ထတန္တန်တေနဥပ္ပတိသရိသဘာဝေနဥပ္ပတိသမာနဇာတိဒေသပရိနာမဝယရူပဗလတန္တနာနာဥပ္ပတိနာယုတ်တာတိအာဒီနိဝိကပင်တောဥစ္စေတတိထိကနာတိတဲ့သူကတော်တော်လေးပြည့်ပြည့်စုံစုံအနုဒိကဆရာတော်ကထပ်ဖွင့်ထားပါတယ်အကျိုးတရားနဲ့လျော်ညီနေတဲ့အကြောင်းတရားကြောင့်အကျိုးတရားတွေထင်ရှားဖြစ်ပေါ်လာတယ်နော်အဲ့ဒီဖြစ်ပေါ်လာမှုကိုသူကကောင်းစွာတမ္မာတ္တိဉာဏ်ပညာဖြင့်မမြင်ဘူးမမြင်တဲ့အတွက်ကြောင့်တန်တအတိတ်ကအကြောင်းတရားတွေကိုထူထောင်တဲ့ယုံနံတန်တအစဉ်နဲ့အကျိုးတရားတွေဖြစ်ပေါ်လာတဲ့ယုံနံတန်တအစဉ်တို့ရဲ့အကြောင်းနဲ့အကျိုးဆက်ဆက်မှုကိုမမြင်တဲ့အတွက်တန်တတစ်ခုစီလို့သူကသွားမြင်တယ်အဲ့ဒီလိုတန်တတစ်ခုစီလို့မြင်ရင်မကဘူးနောက်ထပ်အတိတ်ဖြစ်ပေါ်လာတဲ့ယုံနံတန်တအစဉ်ဒီအတိတ်ကအကြောင်းနဲ့ဘာမှဆက်ဆက်မှုမရှိဘူးလို့သူကသွားမြင်တယ်အကြောင်းကင်းနေတယ်အကြောင်းကင်းနေတဲ့တော့ပြင်မြင်လိုက်တဲ့အတွက်ရှင်းရှင်းတရားတွေရဲ့ချုံပြတ်သွားတဲ့အချိန်ခါမှာနောက်နောက်တရားကသူ့သဘာဝအတိုင်းနိယမလမ်းကြောင်းအတိုင်းပဲဖြစ်ပေါ်လာတယ်လို့ဒီလိုအယူဆသူတို့ကယူရှိလာတယ်နော်အဲဒီတော့အကြောင်းတရားကြောင့်သင်္ချာဖြစ်ပေါ်လာပါတယ်ဆိုတာကမဟုတ်ဘူးသူ့သဘာဝနိယမအတိုင်းသာဖြစ်ပေါ်လာတယ်တဘာဝနိယမအတိုင်းဖြစ်ပေါ်လာတယ်ဆိုတာကဘယ်လိုလဲဆိုတော့အကြောင်းတရားနဲ့တူညီတဲ့အကျိုးတရားဖြစ်တာကိုသူကလက်မခံတော့ဘူး။သူ့တဘာဝအတိုင်းပဲသူဖြစ်တယ်။နိယမပဲ။နိယမဆိုတာကသူတို့အစိုးအယပြောရင်ပေါ့နော်။ဘယ်ချင်းကမှတိရိစ္ဆာန်ဖြစ်ရမယ်။ဒါသတ်မှတ်ထားပြီးသားရှိတယ်။ဘယ်ချင်းကမှလူဖြစ်ရမယ်။သတ်မှတ်ထားပြီးသားရှိတယ်။ဘယ်ချင်းကမှအမျိုးသားဖြစ်ရမယ်။ဘယ်ချင်းကမှအမျိုးသမီးဖြစ်ရမယ်။သတ်မှတ်ထားပြီးသားရှိတယ်။ဘာမှလုံနေကြရမလို့သူ့နိယမအတိုင်းပဲသူဖြစ်နေတယ်ဆိုတဲ့ဒီလိုမှန်းယွင်းတဲ့အယူဝါဒတွေကိုသွားပြီးဆွဲယူတယ်အဲ့လိုဆွေယုံနေမကဘူးနောက်တစ်ခုကအကြောင်းတရားနဲ့လျော်ညီနေတဲ့အကျိုးတရားဖြစ်မှုကိုလက်မခံတဲ့အတွက်နော်ဒုနဲ့ဒုကံနေထူထောင်လိုက်တဲ့အချိန်ကမှတူညီမှုဆိုတာမရှိတော့ဘူးအယတ်ဒေသအဖြစ်လည်းတူညီမှုမရှိဘူးရုပ်အစင်းအဖြစ်တူညီမှုဆိုတာလည်းမဖြစ်နိုင်ဘူးအကြောင်းတရားနဲ့လျော်ညီတဲ့အကျိုးတရားရုပ်အစင်းတန်တန်တွေဘယ်လိုမှဖြစ်ပေါ်မလာဘူးဆိုလိုတာကအယုတ်ဆိုးတဲ့ကံကိုထထုံခဲ့ရင်အကြည့်တအယုတ်ဆိုးတဲ့အယုတ်လှတဲ့ကံကိုထထုံခဲ့ရင်ယုတ်လှတယ်ဒေါသတွေခြံရံပြီးကံတွေထထုံခဲ့ရင်တော့အယုတ်ဆိုးတယ်မေတ္တာဓာတ်တွေခြံရံပြီးတော့ကံတွေထထုံခဲ့လို့ရှိရင်ယုတ်လှတယ်ဒါကသူကလက်မခံတော့ဘူးဘာဖြစ်လို့လဲအကြောင်းကြောင့်အကျိုးဖြစ်တာကိုသူကမမြင်ဘူးမမြင်တဲ့အတွက်ဒီလိုခွန်အားကြီးမှမှုယုတ်အစင်းလှမှုယုတ်စင်းမလှမှုစတဲ့ဒီလိုလုပ်ငန်းခွင်တွေကိုသူကဘာမှလက်မခံတော့ဘူးသူ့သဘာဝအတိုင်းဖြစ်တယ်လို့သူကသွားလက်ခံတယ်။ဥပမာရှင်အင်္ဂုလိမာလအလောင်းထရာဆိုကြပါစို့။ကန္တဝဘုရားရှင်လက်ထက်ကယံတန်ဃာတော်တွေကိုသူကနုကနာစွန့်နေလှူဒန်းပူဇော်ခဲ့မှုတယ်။ဒီကောင်းမှုကုသိုလ်ကံကသူ့ကိုအကျိုးပေးနေတယ်တစ်ချက်။ရှင်မီးလှူဒန်းပူဇော်ခဲ့မှုတယ်ဇေဒီတော်မှာ။ဒီကောင်းမှုကုသိုလ်ကံကလည်းသူ့ကိုအကျိုးပေးတယ်။နုကနာဇွန်နဲ့လူတန်းပူဇော်ခဲ့တဲ့ဒီကောင်းမှုကုသိုလ်ကံကြောင့်သူကခွန်အားဖလားသိကြီးပါတယ်။လေးအလျင်ခဲ့တော့တဲ့တဏှာကြီးမိုင်းဘလောက်လဲမသိပါဘူးမိုင်း80မိုင်း90မိုင်း100ဆက်တိတိုက်တဲ့လေးအလျင်လို့လှင်းလင်းမြန်မြန်ကြီးပြည့်နေတယ်ဆိုတာရှိတယ်။စီမီလူတန်းနဲ့ဘုံကံကြောင့်ကံကြောင့်စွမ်းအားကြောင့်သူကဘုံတကုအနုဘောကြီးတယ်။ဘုံတကုအနုဘောကြီးတယ်ဆိုတာကဘယ်လိုကြီးတာလဲ။အင်္ဂုလိမာလလို့ကြားလိုက်တာနဲ့လူတွေကကြောက်ထူးတုံးပြီးပြေးတော့တာ။ဒါသူဘုံတဘောပဲရုပ်ဆောင်ဆုံးကောသလမင်းကြီးကြီးပေါ့ရှင်မင်းမင်းဘုရားရှင်ရှေ့မှာဘုရားရှင်ကမြည်တယ်ခုနေမင်းတို့ဒကာတော်အဲဒကာတော်ကောသလအကင်းမြတ်အင်္ဂုလိမာလာကိုခုနေတွေ့မယ်ဆိုလို့ရှင်ယဟန်ဝင်းနဲ့မြတ်တွေ့မယ်ဆိုလို့ရှင်ဘယ်လိုနေမလဲအာတပည့်တော်မြစီလေးပါထောက်ပါလူရန်ပူဇော်ပြီးဆောက်ရှောက်ပေးမှာပါအကဲဟိုးဆိုအင်္ဂုလိမာလာပဲဆိုဒကာတဲ့ကောသလမင်းကြီးတုံပြီးတော့ချွေးတယ်ပြန်ကျန်တဲ့လူတွေထွက်ပြေးကုန်တယ်ဒါသူဘုံကဘုံတကုတ်ဒါပြောတာဘုံတကုတ်ကြီးမားတယ်ဆိုတာနော်။ဘာကြောင့်ဒီဘုံတကုတ်ကြီးမားတယ်လို့မင်းတို့သူကစီမီးလူတဲ့ပူဇော်ခဲ့ဘူးတဲ့ကောင်းမှုကုသိုလ်ကပဲကတ္တဗျဖျားရှင်အစီရီတော်မှာနော်။ဒီတော့အကြောင်းတရားနဲ့လျော်ညီနေတဲ့အကျိုးတရားတွေဖြစ်ပေါ်လာပါတယ်။
အဲ့ဒါကိုသူကလက်မခံတော့ဘူးလက်မခံတဲ့အတွက်ကြောင့်သူကဘာဖြစ်လဲဥစ္စေတဒိဋ္ဌိသွားဆွဲယူမိတယ်အကြောင်းတရားကြောင့်အကျိုးတရားဖြစ်တယ်လက်မခံပဲနဲ့ဥစ္စေတဒိဋ္ဌိနဲ့သွားဆွဲယူလိုက်တယ်သင်ရင်သူဟာသူပြတ်သွားတာပဲဒီဘက်ဘက်ဘာမှမဆိုင်ဘူးဒီဘက်ဘက်မှာဖြစ်နေတာကသူနိယမလမ်းကြောင်းအတိုင်ဖြစ်ပါတယ်ဆိုပြီးဒီလိုကြီးညာတယ်ဒီအချက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဒီပရိစ္ဆာသမုပ္ပါဒ်ရှုခက်ကလေးကိုဘုန်းကြီးနည်းနည်းစိတ်ဝင်စားဖို့ရလေးတစ်ခုထပ်တော့ပြောချင်ပါတယ်နော်ဘုန်းကြီးကဟိုအမေရိကန်မှာဆိုကြပါဆိုနော်မစ္စချူးဆက်ပြည်နယ် Forest Refuge ဆိုတဲ့စင်တာမှာတရားနှစ်လပြခဲ့တော့သူတို့အဲ့တရားဟောရင်းနဲ့ဒီနေ့မြေကုန်းတစ်ခုမိတယ်ဒီကကြီးတွေဒီနိုင်ငံမှာသူတည်တဲ့လောက်တယ်ဆိုတော့ဆိုလားကလုံးဆိုတော့ပါဆိုလားဟမ်ဘုန်းကြီးကတော့သိနားမလဲလို့နောက်မှနားလဲတဲ့လူတွေမေးကြည့်ရတယ်ဒေါက်တာခင်ညိုတို့ဘလို့လို့သူတို့ရှင်းပြမှာဒီတော့ဒီကလုံးကနေပြီးတော့တဘာလေးတွေဖြစ်လာတာကိုဒီကံနဲ့ဘယ်လိုဆက်သွယ်တယ်ဆိုပြီးတော့သူကဒီမေကုန်းမေးတယ်ကဲဘယ်လိုဖြေကြမလဲဒါစိတ်ဝင်စားပဲเนาะဘုန်းကြီးတော်ကအမိဘိတ်ထင်မှာပြိဋ္ဌာန်နေပြီမိဘတို့ရဲ့သုံးသွေးကြောင့်ကလေးဖြစ်သလားလို့မင်းရင်ဘယ်လိုဖြေကြမလဲဟမ်ဒီချွတ်တူရဲ့သူကမဟုတ်ဘူးเนาะမိဘတို့ရဲ့သုံးသွေးကိုအမိရမှအထင်ကကံကအကျိုးပေးနိုင်တာဒါကတော့မှန်တယ်ဘာဖြစ်လို့လဲသူတို့အကြောင်းနဲ့အကျိုးဆက်ဆက်နေတယ်မိဘနဲ့ဒီသားသမီးဖြစ်မဲ့ပုဂ္ဂိုလ်ကြီးဟာတချင်းကအကြောင်းအကျိုးဆက်ဆက်ခဲ့ဘူးတာလေးတွေရှိနေတယ်เนาะဒီလိုမိဘတို့ရဲ့ယောနီလို့ခေါ်တဲ့သုံးသွဲကိုအမိပြုတ်ပြီးတော့မှအတိတ်ကမိမိရဲ့ကံကြောင့်ဒီမှာကမ္မဇ္ဇကလ3စီးဆက်ပြီးတယ်ကမ္မဇ္ဇကလ3စီးအမျိုးဆက်ပေါ့နော်ကာယဓာတကကလအရိယဓာတကကလဘာဝဓာတကကလဆိုပြီးယုတ်ကလအမျိုးဆက်3မျိုးယုတ်အမျိုးဆက်30ဆက်ပြီးပြီးတယ်အဲ့ဒီယုတ်ထင်ကမိဘတို့ရဲ့ယောနီလို့ခေါ်တဲ့သုံးသွဲကြောင့်ဖြစ်တာမျိုးမဟုတ်ဘူးအတိတ်ကကံကြောင့်ဖြစ်တာပဲဒါကိုကျောင်းကျုပ်ဆက်ပြိဿတ်မှုပါရှုတဲ့အပိုင်းမှာမြင်အောင်ရှုရမှာဖြစ်တယ်တို့တော့မိဘတို့ရဲ့ဒီသုံးသွဲကိုအမိမရခဲ့ရင်ဒီကံကလည်းအကျိုးပေးနိုင်တဲ့ဆွမ်းအားမရှိဘူး။ဒါကြောင့်မိဘတို့ရဲ့သုံးသွဲကအာဇီသောမိယာဥပနိဒယပစ္စယတတ္တိအနေနဲ့ကျေစုပြုပေးတဲ့အထောက်အကူအကြောင်းတရားမျှတာဖြစ်တယ်။ဥပထံကအကြောင်းတရားမျှတာဖြစ်တယ်။ဇဏကတည့်ရဲ့ဖြစ်စေတတ်တဲ့အကြောင်းတရားမဟုတ်ဘူး။တည့်ရဲ့ဖြစ်စေတတ်တဲ့အကြောင်းတရားကဒီကံပဲ။အဲ့ဒီကံကိုမြင်အောင်ယောဂဝဆရာပုဂ္ဂိုလ်ကမြင်အောင်ကြည့်ရတယ်။ဒီကံကြောင့်ကမ္မဇယုဖြစ်တယ်လို့မြင်အောင်ကြည့်ရတယ်။အလားတူပဲအဲ့ချိန်ကမှနန္ဒရာတွေဖြစ်တယ်ဒီနန္ဒရာကြောင့်တော့သူတို့ကသူတို့တင်တော့မလုပ်လို့ထားလိုက်ပါတော့နော်ဒီတော့ဒီကလုံးခေါ်တဲ့ဓရဝါဒီဟာဒီကံနဲ့ဘယ်လိုဆက်ဆက်ပြီးဖြစ်ပေါ်လာတယ်လို့ပြန်ပြီးတော့မေးလိုက်တော့ဘုန်းကြီးကဖြေတဲ့ဖြေလေးတစ်ခုကတော့ဘုန်းကြီးတို့တန်တေရဇသတ္တဝါဆိုတာရှိပါတယ်နော်တန်တေရဇဆိုတာကအခုလိုမတန်ရှင်းတဲ့အညိအဟုတ်တွေကိုအစွဲပြုတ်ပြီးတော့မှပဋိသင်္ဌေတည်နေတဲ့ဓရဝါဒီပဲအဲ့ဒီဓရဝါမှလည်းသူကဒီအညိအဟုတ်ကိုဆွဲပြီးတော့ပဋိသင်္ဌေတည်နေရမယ်သူကံလေးရှိတယ်အဲ့ဒီကံကြောင့်သူကလည်းဒီသရဝါကလည်းအဲ့ဒီနေရာမှာသွားပြီးပရိသန္ဓေတည်နေတာပဲအကြိမ်ပရိသန္ဓေတည်နေမဲ့ဒီသရဝါကထင်ရှားမရှိရင်ဒီကလုံးဟာလည်းမအောင်မြင်ပါဘူးနော်ပရိသန္ဓေတည်နေမဲ့သရဝါကထင်ရှားရှိနိုင်ပါသလားလို့မေးစရာတော့ရှိတယ်ဘယ်နေတော့ဒီကကြီးတွေဒီဝါကြီးတွေဘယ်လိုဖြေကြမလဲဒီနေ့ဒီနေ့လူတွေသတ်စားနေတဲ့သရဝါတွေကြီးလိုက်ဘယ်လောက်များလဲဒီနေ့ဒီနေ့သင်နေတဲ့ငှက်တွေကြက်တွေငှက်တွေသတ်သားစားနေတဲ့သရဝါတွေဘယ်လောက်များလဲသင်နေတဲ့သရဝါတွေအများကြီးပဲနောက်တပိဋ္ဌာန်တွေနေဖို့ရဆောင်ဆိုင်နေတဲ့တန်းစီနေတာတွေကလည်းအများကြီးရှိပါတယ်ဟုတ်တယ်မလားသူနဲ့သူနဲ့အကြောင်းညီညွတ်တဲ့တဏှာမှာသူ့ရဲ့ကံကြောင့်ဒီမှာသွားပြီးသူကပိဋ္ဌာန်တွေတည်နေဖို့အကြောင်းပါလာတယ်ဒီတော့တန်သေးရဇလို့ခေါ်ပါတယ်အနှိအဟောက်တွေကိုအစွဲပြုတ်ပြီးတော့သူ့ရဲ့ပိဋ္ဌာန်တွေကဖြစ်ရအဲဒီလိုဖြစ်မဲ့ခန္ဓာဘခေါ်တဲ့သဘောကလည်းထင်ရှားရှိနေခဲ့ရင်သူ့ကံကလည်းအကျိုးပေးပြီဆိုလို့ရှိရင်အဲဒီမှာသွားပြီးသူပိဋ္ဌာန်တွေတည်နေပါပဲမိဘတို့ရဲ့သုံးသွင်းကိုအမိပြုတ်ပြီးတော့ပရိသန္တိသရဝရီပရိသန္တိကြည်နီရသလိုအညိအဟောက်ကိုအမိပြုတ်ပြီးတော့သတ္တဝါတွေကလည်းသန္တတိသအနေနဲ့ပရိသန္တိကြည်နီရခြင်းသာဖြစ်ပါတယ်နော်ကဲအဲ့ဒီသဘောတရားကိုအခုဒီပရိသတ်မှုပါရှုတဲ့အပိုင်းမှာယောဂဝဆရာပုဂ္ဂိုလ်ကမြင်အောင်ရှုအောင်မှဖြစ်တယ်ကဲနောက်တစ်ခုကနီးကဘာနီးလဲလို့မေးတော့အဗျာဘာရနီးနော်အဲ့အဗျာဘာရဏီဆိုတာကဘာလဲလို့မေးတော့အဝိဇ္ဇာယသင်္ခါရမယဥပ္ပါဒိတ္တဘသင်္ခါရနာဝဝိညာဏအမေဟိတိဧဝမဟာတိဗျာဘာရဘောအဗျာဘာရဏိယောနာမအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်အဝိဇ္ဇာမှလည်းငါသင်္ခါရကိုဖြစ်အောင်ပြုလုပ်မယ်ဆိုတဲ့ကြောင့်ကြအဗျာဘာရမရှိဘူးသင်္ခါရဒီမှလည်းအဝိဇ္ဇာသာပေါ်လာခဲ့ရင်တို့သင်္ခါရတရားတွေဖြစ်ကြမယ်ဆိုတဲ့ကြောင့်ကြအဗျာဘာရမရှိဘူးအလားဒီပဲသင်္ခါရတရားတွေဘက်ကနေပြန်ကြည့်လိုက်လို့လည်းတို့သင်္ခါရတရားတွေကဝိညာဉ်ကိုဖြစ်အောင်လုပ်မယ်ဆိုတဲ့ကြောင့်ကြောင့်ကြပြပါရမရှိဘူးအဲဒီလိုကြောင့်ကြပြပါရမရှိမှုသဘောကိုယောဂဝဆရာပုဂ္ဂိုလ်ကမြင်အောင်ရှုအောင်မှဖြစ်တယ်နော်အဲဒီလိုကြောင့်ကြပြပါရမရှိတဲ့အခါကျတော့နိဟာရနိဟီရိ
Ato mu lona waria machine, ne ziwa, ziwa machine, the bawa dama mada, the bawa dama piada pit, no? Suluraga bogo that do a itema machine. Pulo needed bogo that dwale, machine, a bulo kayare bogo that dwale, machine, panzine that dwale, machine, a panzine kayare that dwale, machine, no? Eri nego me on the chatia, no? Suluraga, divaga a jondiaci, divaga a judiaga polare. The Ajodia Malady, Jodia Gopio Lomas, Pavaro Machine, Machine Melo, the Ajodia Rema, Jodia Gopisin, and so in that deliga, she needed. Any that deguro, Neon Chia. The Jodia Shido, the Jodiaga, for the Jodia Machibian, the Jodiagale, Machibian. But Pibian and Chetin Bian needed the Harik Nakulonga, a jungle and Pibi Chetin Biede, a Joga and Chetin Pibi Biede. I love Pibile, Pibolare, a Jinkalima, the Jonga, the Joga Pitesra, a Jonga and Jon Naku, Sessa Gila in 20. A jungle in day, going to come here in a village, but a Julia Begoslam village, Bonsam Euro, Mohobu, no? D. John Silo, D. Joga, D. John Machine, D. Joga, Machipu, so that D. Jonja, Java, Machimu, Bogo, Yogi Bogo, Mion Chia. I look diligent, Jingama Babile, Yandama Badando, Garagada, Abawa, Bodado, Ada, Dayton Bazahadi, Yan Yi Abjavarani, Godama Gomo, Maganzo, Badando, Sumyanga, Dissido. Garaga da Julu Pansin Dado Garaga Bogoi Abawa Boda Do Machimu go to twenty million Ada dating Pansin Ada she eat. A Pansin Kayado Ada she you so you Dado Ada Dedigo Bazahadi Bazon Nambi Pansin Ada Poyo Dumia Bada Bokadarum Hoko, no? Hindu Bada Gile Medulosin Mahajamaga Pansin has read Lakan. Korean Badajila may solution like God correct, no? Pay the king up Panzine, what I go, Lakan. Islam Badajila may solution like Alasimia Domo Kora Simiaga Panzine, what I go, Lakan. A point of Buddha Bada Takube, Panzine, Machine Babu, so be in so tar, no? Badajile, a Jondia Chile, a Jondia Chilo, a Jodia Chit, a Jondia Chongi, a Jodia Chongi may so that you move Yashinga, Lakanta, Taja. The Abjabara Nigo Gomons are me like that, Bobo. A young Yadima, a junior Pion do Bulum Mesure, Jonja, Biabara, Machimugo, Milady, Bogue, Mandama, Pazenda de Ada Dinshi, and Sure Ada Diti Wara. A Pazenkayare Adale, Shiva and Sure Ada Diti Wara, Eri Ada Diti Wanda go, Besson Nangle, the Ada Diti go, Besson Nangle, literally, Yejiba, no? Again, the Iwara was Sulan Sugain Tama solution, the Misa did he done on it. Mamma did he pibamla? Mapin, no, Mamma did he pibam, the Misa did he got Shedwa, Mapin. No, Misa Badando, your other Dibi Piavari, Wizardina, the Bawa, Niamadi, do he do Bawa, Dada, Aganado, Agria, Diti, Ubadi, Hedi. Misa, my mean Pogando, Apian Badando, you mean get this. Adani bi biabari, jongja biabara, machito lebe. Wizardina, wizardado dia do eat. Tabawa niyama, they do tabawa niyama api, busy way nido, yo he do bawa, a jondia, a pity, a tishi. Tada to a jondia, pimugo, agana, agahena do. Lemakan, nine ginger, agria, dete, go, uba, dia, this one, you da e. Jongja biabara, machito, man, tabi melu. Jongja Javara be machine dole, always a saturday, a jongia dima, a junior go pissy nine dead, the bawa api busy needed. So in that a jump pimus with the boga she needed. Eddie a jump pimus with the boga do got lemakane, no? Lemakane a kajara bafile, agria dede uba diadi, agria dede could do be sojure. Agria dede draga, gangai, a jo machine will build all that beauty, mammy. Gomu build a gomu mammy. Magamu Bule Magamu Mamibu. Budole Budi Mami Suraga. Bulo ne de Gango Damian Kanye. D gun jump shimbome a Julia and Mashibudo Biosway Rane a Jurube. Taja Gangay and Yogo Bibbe Wara de Kube. D Gangay and Yogo Bibbe Nide Agria Digo Leg so leg and candidate Bogoga. Bagage by Jiz and Yaga to the Dama Didi Mangani Jiz and Dego Lekan Jindomos Rapsin and Barona. Do much, you know, but a jound a job is rather let go come. Taja, Gauna let go loach and look, loach and look yard. Magauna let loach and look, Lulu yard, and you are a go do, let can live. And you know, Gauna
ကိုကြိုက်တာကိုလုံနိုင်တယ်မကောင်းတာလည်းလုံနိုင်ကောင်းတာလည်းလုံနိုင်တယ်ဆိုရင်ဘဝရရဲ့စိတ်ဆန္ဒကဘယ်လိုရှိလဲဘဘသမီးရမတိမနောဆိုတဲ့အတိုင်းမကောင်းမှုမှမွေ့လျော်တဲ့စိတ်ထားပဲရတယ်မကောင်းမှုတွေဒုနယ်တွေပြုလုပ်နေတဲ့အဲ့အတွက်ဒီပုဂ္ဂိုလ်သန္တာခီးကကျွတ်ဖို့သန္တာသင်္ကောဘဝမှာလွတ်ဖို့ဆိုတာဖြစ်နေပါအောင်မလားမဖြစ်နိုင်တော့ဘူးဒါကြောင့်သိကြောက်ဖို့ကောင်းတယ်ဒီလိုအယူဝါဒဇိုးတွေကတစ်ချိန်မှမဖြစ်ဘူးမပြောနိုင်ဘူးနော်မိမိတို့လည်းမွတ်စလင်မိခင်တွေရဲ့ဝမ်ပိုက်ထဲသွားပြီးပဋိသန္ဓေနေခဲ့ရင်တို့အယူဝါဒမယူဘူးလို့မပြောနိုင်ဘူးနော်ဟိန္ဒူတွေရဲ့ဝမ်ပိုက်ထဲသွားပဋိသန္ဓေနေခဲ့ရင်လည်းတို့ရဲ့အယူဆတွေကိုလက်မခံဘူးလို့မပြောနိုင်ဘူးခရိယန်ရဲ့မိခင်တွေရဲ့ဝမ်ပိုက်ထဲသွားပြီးနေခဲ့ရင်လည်းတို့ရဲ့အယူဆကိုလက်မခံဘူးလို့မပြောနိုင်ဘူးနော်အကယ်၍တို့လိုပဲခုနကအဂရိယဒိဋ္ဌိမျိုးကိုသွားပြီးလက်ခံခဲ့မယ်ဖန်ဆင်းခြင်းဝါဒကိုလက်ခံခဲ့မယ်ဆိုလို့ရှိရင်မင်္ဂန်နေတဲ့ဒီမဂ္ဂင်ရှင်ဘာကျင့်စဉ်တရားတွေကိုမိမိကျင့်ဖို့အခွင့်အရေးတွေဆုံးရှုံးမသွားဘူးလားဆုံးရှုံးသွားနိုင်တယ်မဂ္ဂင်ရှင်ဘာကျင့်စဉ်တရားတွေကိုမကျင့်ဘူးဆိုလို့ရှိရင်ကောသန္တာဝစီရဲ့ဒုက္ခမှာလွတ်မြောက်နိုင်မလားမလွတ်မြောက်နိုင်ဘူးဒါကိုနည်းနည်းလေးလေးလေးနဲ့စဉ်းစားကြနော်တပည့်တော်ကဗျာတရားတော်အထုတ်ချင်ပါတယ်ဒါပြင်လည်းအလုတ်တွေကသိများလုံးလို့ပါအဲ့ဒီလိုကြီးပဲအကြောင်းပြနေမှာဆိုလို့ရှိရင်တော့မဂ္ဂင်ရှင်ဘာကျင့်စဉ်တရားတွေကိုဘယ်တော့ကျင့်မလဲအချင်းကမပေးနိုင်ဘူးနော်အဲ့ဒါခက်တာပဲဒါကိုစဉ်းစားကြသန္တာခီးဆိုတာထင်ရှားရှိခဲ့လို့ဘဝကိုအဆုံးမသတ်နိုင်ခဲ့ရင်နောက်ထပ်ဘဝတစ်ခုဆိုတာမိမိကလက်ခံရမှာဖြစ်တယ်။လက်ခံရမယ့်အချိန်ခါမှာမိမိကမနှိမ့်ချတဲ့ဘဝဖြစ်ခဲ့မယ်ဆိုရင်ဘယ်နဲ့နေမလဲနော်။မိမိလက်မခံနိုင်တဲ့ဘဝမျိုးရောက်သွားရင်ဘယ်လောက်ကြောက်ဖို့ကောင်းလဲနော်။တို့လိုမျိုးကံကံရဲ့အကျိုးကိုလက်မခံမဲနဲ့ကောင်းမှုလည်းကိုကြိုက်ရင်လောက်မကောင်းမှုလည်းကိုကြိုက်တာလောက်နိုင်တယ်ဘာမှအကျိုးဆိုတာမရှိဘူးဆိုတဲ့ဝါဒကိုဘုရားဆွဲလန်းယုံကြည်ခဲ့မယ်ဆိုရင်တတော်လေးခက်သွားမယ်နော်။တစ်ချိန်လုံးကပေါ့လေတတော်လုံးကဘုန်းကြီးကအမေရိကရောက်တော့မိုင်ယာမီလာနော်အဲ့ဒီရောက်တော့အဲ့ဒီမှာဘုန်းကြီးတို့မြန်မာအမျိုးသားတူတွေ့ခဲ့ပါတယ်သူကတော့နာမည်ကျော်ဖြစ်တဲ့ဗတ်သိန်းနေရတူပဲဗတ်သိန်းနေရတူနဲ့ဗတ်တယ်လို့သူကဆက်ပြီးတော့တပည့်တော်ဦးလျာဖျားတဲ့ဘယ်လိုဖြစ်သွားမှမသိဘူးတပည့်တော်တို့ငငယ်တုန်းကတပည့်တော်အဖွာသေခဏီမှာသူအသက်20လောက်ပဲရှိသေးတယ်။အဖွားတေကဏီမှာအဖွားကလည်းသူ့ကိုချစ်တယ်၊သူကလည်းအဖွားကိုအမြဲတမ်းချစ်တော့အဖွားအနမထိုင်ပြီးတော့အမြဲတမ်းပရိစိတ်နေတာ။ခုအဲ့ဒါနောက်ပိုင်းဘယ်လိုဖြစ်ပြီးကွန်မြူနတီဖြစ်သွားတယ်မသိဘူးဗျာ။ဟောဘဝတစ်ခုတည်းမှာတည်းပြောင်းမသွားနိုင်ဘူးလား။ပြောင်းသွားတယ်။နောက်ဘဝဆိုတာအတ္တထားဘူးနော်။ခုဘုန်းကြီးတို့နိုင်ငံမှာနိုင်ငံရေးစကားပြောထားတော့မဟုတ်ပါဘူးနော်။ကွန်မြူနတီတွေတော်များများဖြစ်သွားကြတယ်။အဲ့ဒီကွန်မြူနတီကိုစမ်းသပ်ကြည့်လိုက်တဲ့အခါမှာဘယ်လိုပုံကူတွေလဲလို့မြင်တော့ဘုရားဘာသာမိသားစုကမွေးထုတ်လိုက်တဲ့ပုံကူတွေပဲ။မြတ်ချက်ပါလေဘုရားဗုဒ္ဓမိသားစုကမွေးထုတ်လိုက်တဲ့ပုဂ္ဂိုလ်ကြီးကဒီကံကံရဲ့အကျိုးကိုလက်မခံတဲ့ကွန်မြူနတီဝါဒကိုဘာကြောင့်သူကဆွန့်လန်းယုံကြည်ရတယ်ဒီလိုမှန်ကန်တဲ့တမ္ပါဋိဋ္ဌိအယူဆတွေခင်ခင်မြဲမြဲမရှိလို့ဖြစ်ကြတယ်နော်ဒါကြောင့်ဒုက္ခသစ္စာကိုဟုတ်တိုင်းမှန်စွာသိမှသမုဒယသစ္စာကိုဟုတ်တိုင်းမှန်စွာသိမှသာသနာတော်မှာအမြင့်တွေ့တယ်သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ဖို့ကိုဟုတ်တိုင်းမှန်စွာသိပါမှကံကံရဲ့အကျိုးကိုတတ်သိနားလည်တဲ့အဆင့်ရောက်တယ်အဲ့ဒီအချိန်ခါကျမှဘုရားဘာသာဖြစ်ပါတယ်နော်ဟိုအင်္ဂလိပ်လက်ထက်ကနာမည်ကြီးခဲ့တဲ့ဘုန်းကြီးတို့ရှင်ဟာရိသဝန္တသူကထူးဆန်းတဲ့စကားလေးတစ်ခုပြောတယ်။ဘာပြောလဲ။သူယဟန်၅ပါးညမှာယဟန်ဖြစ်ပါတယ်တဲ့။ဘာဖြစ်လို့လဲ။ယဟန်၅ပါးမပြည့်ခင်မှာငငယ်ကဘာကြီးဘုန်းကြီးသင်ပေးလိုက်တဲ့ဗေဒင်လေးကိုသူကစွဲနေသေးတယ်။အဲ့ဒါယဟန်၅ပါးပြည့်တဲ့အခါကျတော့မှအဲ့ဒီဗေဒင်အစွဲကပြုတ်သွားတယ်။အဲ့ဒါကြောင့်ယဟန်၅ပါးပြည့်မှသူ့တန်တမှာတရဏဂုံတီးတယ်။တရဏဂုံတီးတဲ့အခါကျမှယဟန်ဖြစ်ပါတယ်ဆိုပြီးသူကဒီလိုဝန်ခံတယ်ဘယ်နဲ့တော့ဘေရင်ယုံတဲ့လူတွေဒီထဲမှာပါကြသေးလားအဲ့ဒါစဉ်းစားကြနော်အဲ့ဒါငငယ်ရဘာကြီးဘုန်းကြီးရှိခဲ့ရင်တော့ဘာကြီးဘုန်းကြီးသင်ပေးလိုက်တဲ့ဘေရင်လေးကိုတော့အဲ့ဒါစွဲမနေကြနဲ့နော်ကဲနောက်တစ်ခုဒီအပြဖြာပါရမရှိပုံနဲ့ပတ်သက်ပြီးတော့ဒီကဆရာတော်ကဖွင့်ထားတယ်နိရိဟနိသိဝါဓမ္မမတ္တာဤအကြောင်းတရားတွေမှာအကျိုးတရားဖြစ်အောင်ကြိုးစားအထောက်မှုမရှိဘူးနိသိဝါအထုတ်နေတဲ့ဇီဝကောင်အတ္တကောင်လည်းမရှိဘူးသူတို့ကဓမ္မမတ္တပဲလို့မြင်ရမယ်အဲ့ဒီလိုမြင်မှသမ္မာပတ္တန္တကောင်းမှုမှန်ဆန်စွာမြည်သည်မြည်တယ်အဲ့ဒီလိုမြင်ရင်အတွက်ကဘာလို့ရမလဲအဝိဇ္ဇာကိုလည်းကိုကသိရမယ်သင်္ခါရလည်းသိရမယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံကိုလည်းကိုကသိရမယ်အဲ့ဒီတော့အဝိဇ္ဇာမှလည်းသူ့သဘာဝလက္ခဏာနဲ့သူဖြစ်ပြီးပြတ်သွားတယ်အဲ့ဒီအချိန်မှာအဝိဇ္ဇာမှလည်းသင်္ခါရဖြစ်အောင်ကြိုးစားအထုတ်မှုလုံးလဝရိယမရှိဘူးသင်္ခါရဖြစ်အောင်ပြုလုပ်နေတဲ့အတ္တဆိုတာလည်းမရှိဘူးအဝိဇ္ဇာလည်းဖြစ်ပြီးတာနဲ့ဖြစ်သွားတယ်သင်္ခါရမှလည်းဒီတိုင်းပဲအဝိဇ္ဇာလည်းဖြစ်မယ်ဆိုတဲ့လက်ခံမဲ့အတ္တဆိုတာမရှိဘူးဓမ္မသဘောလေးပဲဓမ္မသဘောမျှတာဖြစ်ပြီးဒီဓမ္မသဘောတရားတွေကဖြစ်ပြီးတာနဲ့ချင်းချင်းပြတ်သွားကြတယ်အ
အဲ့ဒီသဘောဝါကိုမြင်မှသမ္မာပဒ္ဒန္တကောင်းမွန်မှန်ကန်စွာမြင်သည်မြည်တယ်။နောက်တနည်းဘုန်းကြီးဟောနေတဲ့ပရိစ္ဆေသမုပ္ပါပစ္စမနီးနဲ့မျောမယ်ဆိုလို့ရှိရင်တော့အတိတ်ကပြုစုပြောင်းထွန်းခဲ့တဲ့ဝိဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေရှိတယ်။ဒီဘက်ကဝိညာဉ်နဲ့ယုတ်တရဏဖတ်တာဝိရဏခေါ်တဲ့အကျိုးခန္ဓာ၅ပါးတွေလည်းရှိတယ်။အကြောင်းတရားတွေဘက်ကိုလှမ်းကြည့်လိုက်တော့လေအကျိုးတရားခန္ဓာ၅ပါးဖြစ်အောင်တို့ပြုလုပ်မယ်ဆိုတဲ့အကြောင်းကြအပြားပါတာလည်းမရှိဘူး။ပြုလုံနေတဲ့အတ္တလို့ခေါ်ဆိုအပ်တဲ့ဇီဝကောင်းလည်းမရှိဘူးအဲ့ဒီသဘောကိုမြင်ရမယ်မြင်အောင်ဘယ်လိုလုပ်ရမလဲအဝိဇ္ဇာနဲ့ဥပါဒသင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေဟာလည်းအနိစ္စတရားဒုက္ခတရားအနတ္တတရားတွေဖြစ်တယ်ဆိုတာကိုသိစင့်တက်ပြီးရှုရမယ်ကုဋ္ဌံပရိစ္ဆေသမုပ္ပါဒဝိပဿနာပိုင်းရှုခွင့်နဲ့ဒါဆက်ဆက်ပြီးပြောနေတယ်နော်အလားတူပဲအကျိုးဖြစ်တဲ့ဝိညာဉ်ရုပ်သဠနာဖတ်တာဝိညာဉ်ခေါ်တဲ့အကျိုးခန္ဓာ၅ပါးတွေလည်းဖြစ်မြင်ပြနေတဲ့အနိစ္စတရားဒုက္ခတရားအနတ္တတရားတွေပဲဆိုတာကိုမြင်အောင်ဆက်ပြီးရှုရပါတယ်အဲ့ဒီလိုရှုလို့မြင်မှသမ္မာပဒ္ဒန္တကောင်းမွန်စွာမြင်သည်မြည်တယ်နော်အဲ့ဒီတော့သူတို့ကနေပြီးတော့လက်ခံနေတဲ့သဘာဝနိယမတစ်ခုရှိတယ်ဘုန်းကြီးတို့သဘာဝနိယမသူတို့လက်မခံတဲ့ပုဂ္ဂိုလ်တွေနည်းဟိုကံကံအကျိုးကိုလက်မခံတဲ့ပုဂ္ဂိုလ်တွေကသဘာဝအဖြစ်ပြီးတယ်ဆိုတာလေးနဲ့ပတ်သက်လို့သူတို့အကြောင်းပြချက်ကလေးနော်